အားလုံးပဲမင်္ဂလာပါ ဘောမြမ Facebook page နဲ့ YouTube channel ကနေပြီးတော့ပြန်လည်ကြိုဆိုပါရစေ ဘာစီလိုနာအသင်းနဲ့ကစားသမား Messi တို့ဆိုတာကခွဲလို့မရတဲ့အတွေ့အပတ်တစ်ခုပဲဖြစ်ပါတယ်ဘာစီလိုနာလို့ပြောလိုက်ရင် Messi ကိုတမ်းပြီးတော့မြင်ကြသလို Messi လို့ပြောလိုက်မယ်ဆိုရင်လည်းဘာစီလိုနာအသင်းတစ်သင်းနဲ့မှာပဲဆွဆွမမြင်ကစားနေတဲ့ကမ္ဘာအကောင်ဆုံးဘောလုံးသမားတူလို့အတိအမှတ်ပြကြပါတယ်ဒါပေမဲ့အခုတော့ဘာစီလိုနာအသင်းနဲ့ Messi တို့ဟာလမ်းခွဲသွားကြတော့မှာဖြစ်ပါတယ်။ Messi အနေနဲ့အသက်9နှစ်အရွယ်ကလေးကရောက်ရှိလာခဲ့တဲ့ Catalan Data Club ဘာစီလိုနာအသင်းကနေထွက်ခွာသွားတော့မှာဖြစ်ပါတယ်။ဘာစီလိုနာနဲ့ Messi တို့ရဲ့လမ်းခွဲမှာဘောလုံးအတိုင်းအဝိုင်းတစ်ခုလုံးကစိတ်မကောင်းဖြစ်ကြသလိုအထူးသဖြင့်တော့ Catalan Data ကံတွေအတွက်စဉ်နှလုံးပူဆွေးစရာအကောင်းဆုံးဖြစ်ရတစ်ခုဖြစ်ရှိနေခဲ့ပါတယ်။အခုတော့ကျွန်တော်တို့ Messi ကို Newcastle ကိုနေမှာမြင်ရဖို့မဖြစ်နိုင်တော့ပါဘူး။ကျွန်တော်စိတ်ထဲမှာရှုပ်ထွေးနေရပဲဗျာကျွန်တော်ဘာစီလိုနာအသင်းရဲ့မမ်မာဖြစ်ဝင်ထားတာပါအခုမမ်မာဖြစ်ကနေနှုတ်ထွက်ရမလားမသိပါဘူးလို့ Messi fan ကိုခေါ်ရရတဲ့ဘာစီလိုနာပရိသတ်တူကရေဖွင့်ခဲ့ပါတယ်တကယ်တော့ဘာစီလိုနာကနေ Messi ထွက်မယ်ဆိုတဲ့သတင်းတွေကရေဒီယိုအခန်းဆက်ဇလန်းလိုပဲထွက်ပေါ်နေရကြားရပါပြီအခုတော့သူထွက်ခွာပြီဆိုတဲ့သတင်းကိုရုတ်တရက်ကြားလိုက်ရတော့ Messi ဘာစီလိုနာမှာမရှိတော့ဘူးဆိုတဲ့အသိနဲ့ငိုကြွေးခဲ့ကြတဲ့ပရိသတ်တွေဟာထောက်ပေါင်းများစွာရှိနေမှာဖြစ်ပါတယ်တကယ်တော့ကက်တလန်ဒေတာဘာစီလိုနာကလပ်အသင်းကစားသမားမက်ဆီဆိုတဲ့သုံးပွင့်ဆိုင်အတွက်ဖက်ကဘလုံးမခွဲလို့မရအရာဖြစ်ပါတယ်။ဒါပေမဲ့အချိန်တန်ရင်တော့ဘလို့အရာပဲဖြစ်ဖြစ်ခွဲခွာသွားကြအစမြဲဖြစ်ပါတယ်။မက်ဆီအနေနဲ့ဘာစီလိုနာအသင်းကိုအသက်9နှစ်အရွယ်ကရောက်ရှိနေကြတာဖြစ်တာကြောင့်အာဂျင်တီးနားနိုင်ငံဘရူနိုအေရစ်အရက်ကနေလာခဲ့တဲ့မက်ဆီအတွက်တော့ဘာစီလိုနာဟာအိမ်မက်တပ်ဖွဲ့ဖြစ်နေခဲ့ပါတယ်။ပြောရမယ်ဆိုရင်ဘာစီလိုနာအသင်းနဲ့မက်ဆီရဲ့စုံစည်းမှုကလည်းတန်တားဆန်လာပါတယ်။အာဂျင်တီးနားကလည်းခြေစွမ်းကောင်းတဲ့ကမ်မွန်လာတဲ့မက်ဆီဆိုတဲ့လူငယ်လေးတယောက်ထွန်းတောက်လာမဲ့အနာဂတ်တွေကဘယ်တင်မေးစရာမလိုတော့အောင်ပဲအစီအရေရှိနေခဲ့ပါတယ်။ဒါပေမဲ့လူကောင်သေးနေပြီးမွေးရပါကြီးထွားမှုဟော်မုန်းချိုတဲတဲ့ယောဂါကိုခံစားနေရပါတယ်။ဘလုံးသမားဖြစ်လာဖို့ဆိုရင်ဒီယောဂါကိုကုသဖို့လိုအပ်မယ်။ကုသဖို့အတွက်လိုအပ်တဲ့ငွေကြေးကကြီးမားပြီးတော့မိသားစုကမထောက်ပံ့နိုင်တဲ့အခြေအနေမှာဘာစီလိုနာရဲ့တာဝန်ရှိသူတွေကကစားသမားလေးရဲ့အနာဂတ်ကိုယုံကြည်ပြီးကုန်ကျမဲ့အစည်းအဝါဝကိုတာဝန်ယူပေးမယ်အကြောင်းကတိကဝတ်ပြောရင်းနဲ့လာမာစီယာအကယ်ဒမီကိုဆောင်ကျင်းခဲ့ပါတယ်။မက်ဆီပေါ်ဘာစီလိုနာဘက်ကဘလောက်တောင်ယုံစားသလဲဆိုရင်ဆွေးနွေးမှုတွေပြီးသွားလို့အချိန်ကြီးကြာသွားရင်စိတ်ပြောင်းသွားမှာဆိုလို့စာချုပ်စာရမ်းတွေအောင်ယူတော့မယ်နဲ့ချက်ချင်းလက်ငင်းဆိုသလိုပဲတီရှူးစက်ကူလေးပေါ်မှာလက်မှတ်ရေးထိုးခိုင်းတဲ့အထိပါပဲ။ဒီလိုတွေကနေစတင်ခဲ့တဲ့မက်ဆီနဲ့ဘာစီလိုနာရဲ့အတွေ့အကြုံမှာတစ်ဖက်နဲ့တစ်ဖက်ကြီးမားတဲ့တန်ယုံစင်တွေခိုင်ချီလာခဲ့ပါတယ်။မက်ဆီဟာဘာစီလိုနာကိုအခြေပြုပြီးတဦးချင်းအောင်မြင်မှုများစွာရောက်နိုင်ခဲ့သလိုအပြန်အလှန်အဖြစ်မက်ဆီရဲ့အစွမ်းစာတွေနဲ့ဘာစီလိုနာကလည်းဘယ်အသင်းကမှဖြိုးလို့မရနိုင်တဲ့အခိုက်အတန့်တွေကမ္ဘာဘောလုံးလောကကိုလွှမ်းမိုးနိုင်တဲ့အချိန်ကာလတွေကိုပိုင်ဆိုင်နိုင်ခဲ့ပါတယ်။ဘာစီလိုနာရဲ့ကျေးဇူးတွေမက်ဆီပေါ်မှာရှိခဲ့သလိုမက်ဆီအပေါ်ဘာစီလိုနာရဲ့မိခိုနေရမှုကလည်းတိတိကျကျပုံမထင်ရှားလာခဲ့ပါတယ်။မက်ဆီနဲ့ဘာစီလိုနာတို့အတွဲဖက်မှာထွက်ပေါ်လာခဲ့တာကယုံကြည်မှုအကူအထားပြုမှုနဲ့ချစ်ချင်းမြတ်တာတွေပဲဖြစ်ပြီးတော့ဒီအပေါ်မှာပရိသတ်တွေရဲ့ယုံကြည်မှုတွေကိုလည်းအလုံးရင်းနဲ့ရရှိခဲ့ပါတယ်။ပရိသတ်တွေအထူးသဖြင့်ဘာစီလိုနာကိုအားပေးကြတဲ့ကက်တလန်ဒေသကပရိသတ်တွေအနေနဲ့ငါတို့အသင်းမှာမက်ဆီရှိရယ်မက်ဆီဟာငါတို့ဘာစီလိုနာအသင်းမှာပဲဘောလုံးလောကကနေအနားယူရအထိကစားသွားလိမ့်မယ်လို့ယုံကြည်မှုတွေထားရှိခဲ့ပါတယ်။ဒါပေမဲ့ဘာစီလိုနာအသင်းကနေမက်ဆီထွက်ခွာဖို့တေချာသွားပြီဆိုတဲ့သတင်းထွက်ပေါ်လာခဲ့ပြီးမှတော့ကက်တလန်တာရဲ့ယုံကြည်မှုတွေပြောင်းဆုံသွားခဲ့ရပါတယ်။မက်ဆီထွက်ခွာမယ့်သတင်းကိုဘာစီလိုနာအသင်းဘက်ကနေအတည်ပြုခဲ့တဲ့နောက်မှာတော့ဒီသတင်းကြောင့်စိတ်ထိခိုက်နေကြတဲ့ကက်တလန်ဒေသခံပရိသတ်တွေကဘာစီလိုနာအသင်းရဲ့ Newcastle ကွင်းကြီးရှိရာစီစုဝေးသွားကြပါတယ်။ Newcastle ကွင်းကြီးရှိမှာတချို့ပရိသတ်တွေကမက်ဆီရဲ့နာမည်ကိုတန်ပြန်ရေးယူခဲ့ကြပြီးမက်ဆီကိုအသင်းမှထိန်းထားနိုင်ခြင်းမရှိခဲ့တဲ့အတွက်အသင်းတာဝန်ရှိသူတွေကိုပြစ်တင်ရှုတ်ချခဲ့ကြပါတယ်။စိတ်ခံစားမှုပြင်းထန်တဲ့တချို့သောပရိသတ်တွေကတော့မက်ဆီနာမည်မှာအင်ကြီးတွေကိုကန်ဆောင်ရင်းနဲ့ညူကတ်ကွင်းကြီးရဲ့တကားဝါထံမှာဝယ်နေပလက်ငိုကြွေးခဲ့ကြပါတယ်။ဒီမြင်ကွင်းတွေကကိုယ်တိုင်ခံစားရသူတောင်မှကပဲမြင်ရသူတွေရဲ့စိတ်နှလုံးကိုပါထိခိုက်ညှိနှိုင်းစေပါတယ်။ဒါဟာဘာစီလိုနာနဲ့မက်ဆီရဲ့ခွဲခွာမှုဖြစ်ပါတယ်။မက်ဆီနဲ့ကက်တလန်ပရိသတ်တွေရဲ့ခွဲခွာမှုလည်းဖြစ်ပါတယ်။သို့တော်လည်းခွဲခွာချိန်တန်လာရင်တော့ဘယ်ရာကိုမှတားဆီးလို့မရနိုင်ဘူးဆိုတာကိုညူကတ်ကွင်းစီကကက်တလန်သားတို့မျက်ရည်တွေကသက်သေပြနေခဲ့ပါပြီ။ဟုတ်ပါတယ်ခွဲခွာချင်းတက်လာတဲ့အခါမှာမျက်ရည်ကြောင်ကလွဲလို့ကျမတို့ဘာမှမတက်နိုင်ပါဘူးဟုတ်ကဲ့ပါအခုလိုမျိုးစိတ်ဝင်စားဖွယ်အားကစားသတင်းတွေကိုအမြဲတမ်းကြည့်ရှုနေတဲ့ဆိုရင်တော့ကျမတို့ရဲ့ဗောပြမာ Facebook page အပြင် YouTube မှာလည်းတွားရောက်အပ်ပေးနိုင်ပါတယ်ဗောပြမာပရိသတ်တွေအားလုံးအခုချိန်ကာလမှာနေကောင်းကြပါစေလို့ဆုတောင်းပေးနေဒီစီစဉ်ကိုဒီညမှာပဲရင်နာလိုက်ပါတယ်